ဒီဇင်မာလာဆေးရက်နေ့ကရှင်ပြိုင်ကစားခဲ့တဲ့ထိုင်းလီဝမ်ပွဲစဉ်၃ရက်ပွဲစဉ်တစ်ခွဲအဖြစ်မမောင်လွင်ရဲ့လမ်ပုံဝါရီယာအသင်းဟာပီတီပရာချုတ်အသင်းနဲ့ရှင်ပြိုင်ကစားခဲ့ပါတယ်။အဆိုပါပွဲစဉ်မှာမမောင်လွင်ဟာလမ်ပုံဝါရီယာအသင်းရဲ့၅တောင်ပံနေရာကနေပွဲထွက်လာခဲ့ပါတယ်။လမ်ပုံဝါရီယာအသင်းဟာအင်ရှင်အသင်းဖြစ်သလိုပွဲကိုစိုးမိုးကစားနိုင်ခဲ့ပါတယ်။ ဝဲကစားချိန်၃မိနစ်မှာအသင်းဖော်ရဲ့ပေပေါ်မှုကိုတိုင်တက်နောက်ခံသူရဲ့အားနည်းချက်ကိုအခွင့်ကောင်းယူပြီးမမောင်လင်းကအသင်းအတွက်ဦးဆောင်ကိုစတင်သွင်းယူခဲ့ပါတယ်။ဝဲကစားချိန်၂၃မိနစ်မှာ မမောင်လွင်ရဲ့အပိုင်ကန်သွင်းချက်ဘိုးပါတန်ထိသွားခဲ့ရကြောင့်နှစ်နာသွားခဲ့ရပါတယ်။ဝဲကစားချိန်၃၀မိနစ်မှာလေမမောင်လွင်ရဲ့ပေပေါ်မှုကနေ အသင်းဖော်ရဲ့ကန်သွင်းချက်ပြိုင်ဘက်ကိုသမကာကွယ်သွားခဲ့ပါတယ်။ဝဲကစားချိန်၅၅မိနစ်မှာမမောင်လွင်ရဲ့ပြန်ဖက်ကစားသမတို့ဘောလုံးရှင်လူရင်စကားအခြေအစ်များခဲ့ပါသေးရဲ့ ဝဲကစားချိန်59မိနစ်မှာလမ်ပုံဝါရီယာအသင်းဦးဆောင်ကိုထပ်မံရရှိခဲ့ပါတယ်။ဝဲကစားချိန်76မိနစ်မှာအသင်းအတွက်နောက်ထပ်ဦးဆောင်ကိုထပ်မံရရှိရန်ကြိုးစားရင်းမမောင်လွင်တန်ရအနေနဲ့ရရှိသွားခဲ့ပြီးလူစားလေးခဲ့ရပါတယ်။ပွဲအပြီးမှာတော့မမောင်လွင်ရဲ့လမ်ပုံဝါရီယာအသင်းဟာ PD ပရာချုတ်အသင်းကိုနှစ်ဂိုးတဂိုးဖြင့်အနိုင်ရရှိသွားခဲ့ပြီးတွင်ဂိုးတဂိုးနဲ့ရှေ့ဆန်းပြကစားသွားခဲ့တဲ့မမောင်လွင်ဟာလေ ရေဒီ 85 ကိုအထိရရှိခဲ့ပြီးအဆိုပါပွဲစဉ်ရဲ့ရေဒီအများဆုံးကစားသမားဖြစ်ခဲ့ပါတယ်။ issue အပီးရဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်ရှင်။